တို့ကော့ဘရာစစ်ကြောင်းမှုအဲကျွန်တော်တို့ကိုစော့ကော့ပေါ့နော်ကိုစော့ကော့ပေါ့ကိုစော့ကော့နဲ့တွေ့နေတယ်ကိုစော့ကော့ကဒီလက်ရှိအကြံဖတ်စစ်အုပ်စုကဒီဘက်ခွင်မှာချင်းသူတို့ချင်းမုံကြီးတွေလှုပ်တဲ့အတွက်ဒါမနေ့လိုက်ရှာတိုက်နေရတယ်ဆိုတာမျိုးပြောထားတာရှိတယ်ပေါ့နော်အဲ့ဒါကိုစော့ကော့ကိုစော့ပြောပါဦးချင်းတွေလှုပ်ပါအောင်ဒီကောင်းကြီးကိုဘလို့လိုက်ရှာနေရဘလို့ဖြစ်သွားပြီတော့ชิเมียก็ไม่รู้ชื่อเลยสรเอาตัวเราไต่ในมาว่าหนีแล้วป้องนี่น่ะกูอ่ะปิ๋มมาถั่วแล้วเออไอ้เราไล่ชาไต่นะล่ะชามาไต่แล้วมาตัวโหเจ็ดชากาดาได้ฤษาไอ้โหดูไม่ถั่วหรอกดูกาดาเออไอ้เป้ยใส่อเมริกันเออดูไม่ถั่วหรอกเป้ยถั่วหรอกเออตะยิงก็เปียจริงแต่ไม่ถั่วหรอกลูกบ้ามาไม่ถั่วกาดาอ่ะอืมเออโหดิเนี่ยแหละโหเย่บ่ดิမြောက်ဝိနာတရင်တကူမှာအုတ်တန်းကနေပြီးတော့ချောင်းလာတရင်ထဲမှာကောင်းနေမရှိတော့ဘူးလေပြေးကုန်ပြီကွာအဲပြေးကုန်အဲဆိုတော့လိုက်ရှာတိုက်နေရတာပေါ့အဲ့လိုလားအဲ့လိုအချိန်နဲ့မျိုးကဖြစ်နေတာဖြစ်နေအရင်သူတို့စစ်ကြောင်းထိုးဆိုတော့သူအခုကတော်လိုက်တက်သားတွေကသူတို့ပြန်ပြီးရှာနေတာဟုတ်ကဲ့မင်းရှာယူရအဲ့လိုအဲ့လိုအချိန်နေရှိနေတယ်ပေါ့နော်အဲ့ဒါတောင်ပိုင်းတိုင်းမှာဆိုရင်လည်းတဖြည်းဖြည်းနဲ့ဒါကျွန်တော်တို့အခုဆိုရင်ကော့ကရိတ်မြို့ပေါ့ကျွန်တော်မြောက်ပြည်မြို့နာအဲ့တဖြည်းနဲ့ကျွန်တော်တို့တုတ်ကပ်ပြီးတော့လှူရှာစေးလှူရှာမှုတွေကျွန်တော်တို့တော့ရှောက်လှုပ်လာတဲ့အချိန်တွေပေါ့ဟုတ်ကဲ့โอเคโอเคဒါနည်းနည်းလေးဘူစောကောင်နဲ့တော်တဲ့တောင်ထဲမှာတွေ့တော့ဒါအားလုံးသိအောင်ပြောပြပေးတာပေါ့လက်ရှိတောင်ပိုင်းစေးအချိန်တွေကတော့ကျွန်တော်တိုက်ချင်တဲ့ KNU KNI PDS ဘူကောင်စစ်ကြောင်းနေကနေပြီးတော့ကျွန်တော်တို့ဒီကောင်တွေကိုလိုက်ရှာပြီးတော့တိုက်နေရတာပေါ့နော်ဒီနေ့တော့ပြည်သူတွေမျှော်လင့်တဲ့အခြေအနေတခုကိုရောက်ရှိလာတာမှဖြစ်ပါတယ်။အဲပြည်သူတွေဘာဖြစ်ချင်လဲဆိုတာလဲဒီကစစ်ကြောင်းမှုတွေနဲ့တူအားလုံးတာဝန်ရှိတဲ့လူတွေကအတိနားလဲထားပါတယ်။ဟုတ်ကဲ့ကျေးဇူးပါကျွန်တော်ကတော့ AC ရဲမင်းပါ။Facebook ကမိတ်ဆွေများအားလုံးမင်္ဂလာပါ။ဒေါ်လန်နေ့လည်ခင်ပါ။ဒီကနေ့မလ9ရက်နေ့070လူမှုကွန်ရက်တွေပေါ်မှာကချင်းတိုင်းသားတို့ရဲ့ဒီကနေ့တည်ဝင်စတင်ကြေညာတဲ့စစ်စီရေးအကြောင်းကိုဂုဏ်ပြုချီးကျူးပြီးတော့ဟန်ချက်ညီတဲ့တင်းနေကပြွာမြောက်တဲ့ဆောင်းချက်တွေကိုဂုဏ်ပြုနေတဲ့ကျမကြီးပြန်လည်ကောင်းမွန်လာတဲ့အတွက်ကြောင့်မလို့ပြည်သူ့ပတ်တော်သားတော်ဝင်များကိုပြန်လည်စတင်ထားဆောင်နေပါတယ်လက်ရှိဖြစ်ပေါ်ခဲ့တဲ့မြောက်ပိုင်းမာမိတ်ညင်တော်သုံးဖွဲ့အပြစ်ခတ်ရဆဲတဲ့ခြေနေတွေနောက်တရနယ်လေးထိန်းချုပ်တဲ့မြို့ကြီးသုံးမြို့ကိုဆေးဥချိုကြီးကျင်ညာတဲ့အကြောင်းမလို့မြောက်ပိုင်းမာမိတ်သုံးဖွဲ့ပေါ်မှာချုပ်ဆိုထားတဲ့စာချုပ်တွေပေါ်မှာတက်ရောက်လာနိုင်ရှိတယ်ဆိုတဲ့ထုတ်ပြန်ကျင်ညာချက်တွေအဲ့ဒါခိုင်းတက်တော် EE ရဲ့ကျေပြန့်ထိရောက်အောင်မြင်တဲ့စီရေးစွမ်းဆောင်ရည်ကြောင့်တမျိုးတစ်မျိုးဒီနေ့ဆိုလဲသတင်းတွေကြားနေရတာရံပြဲမျိုးထိသိမ့်ပိုက်နိုင်နေဆိုတဲ့သတင်းမျိုးတွေကျွန်တော်ကြားသိရတယ်ဝန်သားသွားဂုံယူစွာနဲ့ချီကျူးပါကြောင်းရခိုင်တက်တော်စစ်သူရဲကောင်းအပေါင်းကိုလည်းဒီကနေပြီးတော့လေးလေးစားစားနှုတ်ဆက်အားပေးပါရစေ KIA ကချင်းစစ်တီတော်များရဲ့ထက်မြက်တဲ့ချိန်သားကြိုက်တဲ့ပြည်တည်တက်လာတဲ့ဆွမ်းဆောင်ရည်တွေကိုလည်းကျွန်တော်တို့ပြည်သူတိုင်းသားအလုံးကလေးစားကြိုဆိုဂုဏ်ပြုပါတယ်။ဒါပေမဲ့ကျွန်တော်တို့မြေပြန့်နေပြည်သူအများစုပေါ့မြို့ပြကြီးနေပြည်သူအများစုကအခုပါတကယ်ကိုပဲပါပါလျလျနူးညံ့တိမ်မွေ့တဲ့နိုင်ငံရေးစီရေးအရေးတွေကိုအသေးချာလိုက်ပါတုံးသက်ပြီးတော့မိမိတို့လည်းပဲမိမိတို့ဒေသမိမိတို့ပြည်နယ်တွေပေါ့เนาะရခိုင်ပြည်နယ်ကဲ့သို့ရခိုင်တိုင်းသားတွေကဲ့သို့ကချင်တိုင်းသားတွေကဲ့သို့ရှမ်းနဲ့ပလောင်တန်းတိုင်းသားစရိတွေကဲ့သို့စစ်မှန်တဲ့လွတ်မြောက်ခွင့်တွေရရှိဖို့တဲ့မိမိတို့ကိုယ်ပိုင်ကြိုးပမ်းအားထုတ်မှရမယ်ဆိုတာကိုအလေးနဲ့နှလုံးသွင်းပြီးတော့အခုချိန်မှာနောက်ဆုံးအချိန်ရောက်နေတဲ့
နောက်ဆုံးစရာအောင်ပွဲကိုနီးကပ်ချီးကပ်နေတဲ့အချိန်ရောက်နေတဲ့အချိန်မှာပို့ပြီးအားဆိုင်ညှစ်ထုတ်ရုန်းကန်ရမယ့်အချိန်ဖြစ်တယ်လို့ကျွန်တော်မြို့ပြနေပြည်သူအားလုံးအလဲပိုင်းနဲ့ရာဝတီနောက်တနင်္သာရီတောင်ပိုင်းဒေသတခွင်ကပြည်သူအားလုံးကိုနှိုးဆော်ပန်ကြားချင်ပါတယ်အဲ့တော့ကျွန်တော်တို့ဒေါ်လာရေချိန်ရစီးရေးမှာလည်းပဲနေရာနှက်မှာတက်ခတ်သိမ့်ပိုက်အောင်မြင်နိုင်တယ်လို့မျိုးပဲဖက်စစ်အကြမ်းဖက်တတ်ထဲမှာလည်းပဲအခုဆိုရင်အဲပြီးကိုမစဲတဖွဲဖွဲပေါ့ဖြစ်နေတာလေးတွေကျွန်တော်ပြောပြခြင်းမသေးတယ်အခုဒီပြီးခဲ့တဲ့ February လနဲ့ဒီလတော်တဲ့မော့ဖက်စစ်အကြမ်းဖက်လပားစီချင်းချာအကြမ်းဖက်တက်ကနေပြီးတော့ဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာတဲ့စစ်သည်တွေအားရှိတဲ့အကြောင်းလဲတဘာတဲ့ထည့်ပြီးတော့ကြော်ညာမောက်ခတ်လိုက်ပြစေအခုလိုမျိုးပြည်သူ့ဘက်အမှန်တရားဘက်ကိုကူးပြောင်းလာတဲ့ဟောဒီအားရှိတွေကိုလဲကျွန်တော်တို့ကအကျိုးဆိုပါတယ်ဆိုတဲ့အကြောင်းတမိုင်းမှတ်တမ်းတစ်ခုအနေနဲ့ဖော်ပြခြင်းဖြစ်ပါတယ်နော်ခါတိုင်းတော့ကျွန်တော် YouTube ကနေပြီးတော့တင်ဆက်ပေးနေတာရှိပါတယ်အခုတော့ဒီ Facebook ကနေကြုံတွုံးလေးကျွန်တော်ပြောပြပါရစေအဲခမရ929ကကြီးခွန်လေးတုံည65ဘူကြီးထက်မျိုးမောင် February 19ရက်နေ့မှာပြည်သူ့ဘက်အမှန်တရားဘက်ကိုကူးပြောင်းရောက်ရှိလာခဲ့ပါတယ်နောက်တစ်ခုကတာဆိုင်တက်မတော်စစ်ဆေးရုံအမှတ်1ဂရင်900က N366 တုံညဘူကြီးငင်းချန်းသူက February 19ရက်နေ့မှာအမှန်တရားဘက်ကိုကူးပြောင်းရောက်ရှိလာပါတယ်ဖက်စစ်အကြမ်းဖက်လက်ပါစီချင်းချာတက်ကိုစွန့်ခွာလာခဲ့ပါတယ်နောက်တစ်ခုကတော့ခမရ9ကိုဒူးရင်မှုအဖြစ်ပြောင်းရွှေ့မိပေးလိုက်တယ်သူဒူးတက်ရင်မှုအဖြစ်ယာရုတိုးပေးလိုက်တယ်ဒါပေမဲ့ဒူးတက်မှုဆိုတော့ယာရုတော်မမက်မောတော့ဘူးဆိုပြီးတော့နော်ဖက်စစ်အကြမ်းဖက်လက်ပါစီတက်ကနေစွန့်ခွာပြီးထွက်ခွာလာခဲ့တဲ့ကြီး4293ညဘုံမှုဟန်တော်ဦးဟာဒူးတက်ရင်မှုဆိုတော့ဘာပဲပြောခိုင်းဘတ်စစ်ကြုံဒုတိယတည်ရင်မှုအဆင့်ကိုတော့မှစွန့်ပယ်ပြီးပြည်သူ့ဘက်အမှန်တရားဘက်ကိုကူပြောင်းခိုးဝင်လာခဲ့တာကိုဂုဏ်ပြုချီးကျူးပါတယ်နောက်တစ်ယောက်ကတော့ခမရ်တဆာရ1ဂရင်900ပဲ N244 ဘူကြီးအောင်စော်ဖြူသူကလည်းဖေဖော်ဝါရီလ2ရက်နေ့မှာပြည်သူ့ဘက်ကိုအမှန်တရားဘက်ကိုကူပြောင်းခုဝင်လာခဲ့ပါတယ်ပြီးတော့ခမရ908ကကြီးခွန်3686ဘူကြီးကျော်ဆိုးထီကျော်ဆိုးထီဟာလည်းပဲဖက်စစ်အကြံဖက်မင်းအောင်လိုင်ရဲ့လူသက်ဓမြမရင်းချင်းကြားတက်ကိုစွန့်ခွာပြီးတော့ပြည်သူဘက်ကိုအမှန်တရားဘက်ကိုကူပြောင်းခုဝင်လာခဲ့ပါတယ်ခလာရ299 299ကကြီး5952ဘူကြီးထိန်လင်းအောင်ဟာလည်းပဲဖက်စစ်အကြမ်းဖက်မင်းအောင်လိုင်ရဲ့ရုပ်မှရက်ဆက်ရိုင်းဆိုင်လာတဲ့အကြမ်းဖက်ချင်းကြားအာမီကနေစွန့်ခွာပြီးတော့ပြည်သူဘက်အမှန်တရားဘက်ကိုကူးပြောင်းရောက်ရှိလာခဲ့ပါတယ်ခလာရ149ကကြီးခွန်1653ညဘူကြီးဖြိုးကိုကိုဟင်းဟာလည်းပဲဖက်စစ်အကြမ်းဖက်မင်းအောင်လိုင်လက်ပါစီစစ်ကြုံဘွားကနေရုံထွက်ပြီးတော့ပြည်သူဘက်အမှန်တရားဘက်ကိုကူးပြောင်းခုဝင်ရောက်ရှိလာခဲ့ပါတယ်ဆိုတော့ပြည်သူဘက်ကိုကူးပြောင်းလာတဲ့ဗက်ပြောင်းလာတဲ့စစ်တီတွေအများရှိတွေအမြောက်အများအခုလာပိုင်းထဲမှာတိုးတဲ့တိုးပေါ်တဲ့ပေါ်များလာခဲ့ပြီဖြစ်ပါတယ်ဒါပါလဲဆိုရင်ဖက်စစ်အကြမ်းဖက်မင်းအောင်လိုင်ဘလောက်ပဲပြည်သူစစ်ဥပဒေစစ်မှုမထမ်းမနေရဆိုတဲ့ဥပဒေအတင်းပြထမ်းပြီးပေါ်တာတွေဆွဲလူငယ်တွေကိုအတင်းစစ်ထဲသွင်းတက်ကြအိုးစစ်မှုတဟောင်းတွေကိုစစ်မှုပြန်မထမ်းရင်တေတံချမယ်ထောင်းတံချမယ်ဆိုချင်းချောက်အတင်းခေါ်သွင်းပြီးဘလောက်ပဲစစ်အင်အားဖြည့်တင်းနေပြီစီမတရားသောအာဓမ္မဝါဒကိုကျင့်သုံးသူတွေဖြစ်တဲ့တကြောင်မလို့အမှန်နဲ့တရားကိုသိနာလေသူငယ်သားနောက်လိုက်ရရှိများဟာအခုလိုပဲပြည်သူ့ဘက်အမှန်တရားဘက်ကိုရဲရင်ရင်ကူးပြောင်းခုဝင်လာကြမှာသာဖြစ်ပါတယ်တေချာတာကတော့စစ်စည်းကမ်းဆိုတဲ့ကြော်ယိုကြီးကျိုးပြတ်သွားပြီဖြစ်တဲ့ဖက်စစ်မင်းအောင်လိုင်ဓမြတက်ဟာမုတ်ချမသွေချိန်တူနဲ့အချိန်ကာလတစ်ခုတော့တည်းမှာကြာဆုံးပြိုပြတ်မှာတေချာပါတယ်အခုဆိုရင်မွန်ပြည်နယ်ထဲမှာရှိတဲ့တပ်တွေကိုတရားဝင်ကျင်းတန်းထုတ်လိုက်ရပြီစစ်ကူလုံးဝမပို့ပေးနိုင်တော့ဘူးစစ်ကူလုံးဝမပို့ပေးနိုင်တော့ဘူးနောက်ဆုံးခံကြုတ်အနေနဲ့အသေးခံကာကွယ်ပါဘယ်စခန်းပဲဖြစ်ဖြစ်မင်းတို့အသေးခံငါတို့တော့မင်းစစ်ကူမပို့ပေးနိုင်တော့ဘူးဒီလောက်ထိကိုတရားဝင်အကြောင်းကြားလာရတဲ့အထိဖြစ်နေပြီဖြစ်တယ်ဒါပေမဲ့နောက်ဆုံးရသလောက်တိုင်းပြည်ကိုဖျက်ဆီးပြီးတော့နောက်ဆုံးမနိုင်တော့ဘူးဆိုမှရုရှားကိုထွက်ပြေးဖို့ပြင်ဆင်ထားတဲ့မင်းအွန်လိုင်းအုပ်စုဟာရသလောက်အုံနောက်ညံနှုတ်နေသော
လူစင်စင်အသိစိတ်နေပါသောလူတွေကိုတေရင်းကိုတော့ပို့အောင်မှာဖြစ်ပါတယ်ဆိုတော့အခုစင်မူထောင်တကြားအိုကြီးတွေငုံငုံရီရီနဲ့အသက်ကြီးမှတနက်ပြန်ကန်ရတယ်မုတ်ချတေဆုံးမယ်ဆိုတာတိတိရင်နဲ့လဲထောင်ချခံရမှာတဲ့စာရင်ရှေတန်းသွားလူလို့ရက်လို့ရသလားလေးနောက်တန်းပြန်ဖို့မယ်ဆိုတဲ့ဓမြခံယူချက်တွေနဲ့တချို့တော့ရှေတန်းထွက်တယ်တချို့ကတော့ကျွန်တော်တို့တွေနဲ့ချိတ်ဆက်ပြီးတော့ဗက်ပြောင်းကူးပြောင်းဖို့ပြင်ဆင်ကလက်နက်ကိုဝင်ယူနေကြတယ်အဲ့တော့ရခိုင်ပြည်နယ်ကအခြေအနေတွေကိုကြည့်မယ်ဆိုရင်ကျွန်တော်တို့တော်လိုင်းရေးရဲ့ရေးချိန်နိုင်မြင်းဟာဘသူဖြစ်တယ်ဆိုတာအိန္ဒိယတရုတ်အားလုံးဘင်္ဂလားဒေ့ရှ်သိရှိပြီးဖြစ်တယ်ဆိုတော့ကျွန်တော်ပြည်သူအားလုံးခက်ခဲတွေကြက်တဲတွေစိတ်အလိုမကျမှုတွေရှိနေမယ်ဆိုတာကျွန်တော်နားလည်ပါတယ်။ဒါပေမဲ့အလုံးတောက်ခံပြီးရင်ဆိုင်ကြော်ဖြတ်ရမယ်အချိန်ဖြစ်တာမို့လို့အခက်အခဲတွေကိုလေကတိတွေဖြင့်တတ်မှတ်သဘောထားပြီးရုန်းကန်ကြော်လွားဖြတ်ကျော်ဖို့ကြိုးစားပါလို့ကျွန်တော်လေးစားစွာနဲ့တိုက်တွန်းလို့ဆိုပါရစေ။ကျွန်တော်၃ရက်လောက်နားယူလိုက်တဲ့အတွက်လို့လည်းကျွန်တော်ခွင့်လွှတ်ပေးပါ။ကျေးဇူးအများကြီးတင်ပါတယ်။Jesus, we know.